မင်္ဂလာပါရှင်ဒီနေ့ကတော့အင်းရတော့ဒီပေါ့နော်အင်းရဲ့တငယ်ချင်းရဲ့ညီမလေးရှီကဝယ်ထားတယ်ပေါ့နော် box ကလေးကိုပစ္စည်းမဲ box ကလေးကိုဖောက်ပြသွားမှာပဲဖြစ်ပါတယ်ရှင်ဒီလိုမျိုးလေးပေါ့နော်တော့ပြောင်းနေတယ်ဒီလိုလေးဒီဇိုင်းလေးတွေဒီလိုလေးတွေသူညီမကြောင့်နေပြီးတော့ဒါလေးကိုတိတ်မလုပ်တတ်သေးဘူးဆိုတော့လေအဲ့ဒါလေးတော့ဒီခက်မေးပါဒါလေးတစ်ထုပ်မှလေး4000ပဲရှိရယ်ဈေးတော့နည်းနည်းကြည့်ရပါဒါမဲ့သူများတွေကတဲ့ဒါကိုတန်တဲ့သူတွေကတော့တန်တယ်လို့ပြောတာပဲတချို့ကကြတော့မတန်ဘူးလို့တော့ပြောတာပဲနောက်ဖက်မှာပါဝင်မဲ့ပစ္စည်းဆိုပြီးတော့လေပြီးတော့ဒီထဲမှာသူကနေပြောထားဒီမှာရဲ့ secret အထုပ်ကလေးလည်းပါမယ်တဲ့ပြီးသွားလို့ရှိရင်လည်းတဲ့အဲ့ပေါ်တော့ဒီထဲမှာပါမဲ့ပစ္စည်းလေးကိုပြောပြစတေကာတဲ့အယုတ်တဲ့ keychain နဲ့ဘောပင်နဲ့လက်စွပ်တဲ့ကလစ်တဲ့ခဲပြတ်တဲ့စာအုပ်အသေးတဲ့လက်ကောက်တဲ့အယုတ်ပုံနဲ့အဲ့ဒါလေးတွေကိုတဲ့ပေါ့နော်အဲ့ဒါလေးပါမှာတဲ့အဲ့ထက်ကကြိုက်တဲ့ဟာပါမှာပေါ့နော်ဒါလေးဥပလေးကတော့ဖောက်ချင်နေပါ යි တရမ်းဒါလေးနဲ့ဖောက်မှာပဲတော့ no ဘူးလေးနဲ့တူရနော် no ဘူးလေးနဲ့တူဘာပါမလဲတော့မသိဖောက်ကြည့်ကြစလေးလုပ်လိုက်ပြီအမဲအောင်ထုတ်ကြည့်တော့မြင်နေရတယ်နော်အိုး oh my god ဖွင့်သွားပါပြီမပေါ့နော်အမဲအောင်ထုတ်ကြည့်ဘာလဲမသိဘူးဟဲ့လေးလိုက်တာလေးတယ်ဒီထဲဟာမကြည့်သေးဘူးဒီအမဲအောင်ထုတ်ကြည့်လို့အရင်ဖွင့်ပါမယ်တော့တိတ်တိတ်ချာချာလေးချီထားမလေးခွင့်ရလဲနည်းနည်းခက်တယ်ဘာလေးပါမန်းသိဘူးဝင်သွားပြီရှင်မုံလိုက်နော်ဘူးမကြည့်ဘူးနော်1 2 3 go ဟဲ့ဘာကြီးလဲဟဲ့မျက်မှန်ဒီမှာကျချစ်စရာလေးတန်နေပြီဒါလေးနဲ့ဆိုတန်နေပြီမျက်မှန်ဒါအပြုံမှာလေးဒါမျိုးဆိုရင်4000 5000လောက်တန်တဲ့ဒါကိုတချို့ဟာကြီးကတော့3000လောက်တန်မှာပေါ့ဒါဒီ box လေး4000နဲ့မျက်မှန်လေးတော့အရင်ပောက်သွားပါပြီပြီးတော့ဘီစကစ်ပုတ်ကလေးလည်းရှိပါတယ်ပောက်သွားပါတယ်ဒါလေးပေါ့နော်ခဏလေးဒီပစ္စည်းနှစ်ခုအရင်ပောက်ပါတယ်ဒီအထဲမှာဘာရှိသေးလဲချက်ကြည့်တို့အထုပ်ကလေးခဏလေးတစ်ချက်ကြည့်လိုက်အောင်မျက်မှန်လေဒီထဲမှာမပါဘူးပဲဒီမှာရေးထားလေလက်ဆောင်လဲပါကြီးရဲ့ဒါလက်ဆောင်နဲ့နေမှာပေါ့လက်ဆောင်နေမှာပေါ့နော်အဲ့ဒါလက်ဆောင်နဲ့မှာဒါပါတယ်ဆိုတော့တော်တော်ကြီးကန်ကောင်းတယ် secret ကြီးပါလာတယ်ဒီမှာကျ secret မှာပေါ့နော် secret ကြီးပါလာပါတယ်ဘာလို့လဲမသိဘူးလုံးလေးနော်လုံးရှိလေးဘာလို့လဲတော့မသိဘူးစိတ်နည်းနည်းလေးပေါ့နော်လက်ကလေးနဲ့ပဲထည့်လိုက်တော့မယ်ဘာလေးလဲတော့မသိပန်းရောင်လေးရောနှကန်းလေးလေးတော်တော်တန်နေပြီsecret ကနှကန်းလေးပေါက်တယ်ရင်းပြောတယ်ရင်း black ပြောမှာအရောင်လေးစမ်းကြည့်နော်ဒီလိုရောင်လေးနည်းနည်းပဲဆိုးလိုက်တော့လှပါ okay try မှာပစ္စည်းပါသေးတယ်ဒါပစ္စည်းလေးမသိခဏစာရွက်လည်းပါတယ်ဒီလေးပေါ့နော်ဒီမှာပြကြခဏဘာလေးလဲဘို့တဲ့စာအုပ်ပုံစံစာအုပ်လေးချစ်စရာလေးဒီမှာမမြင်ရအောင်နေတွေ့ဝါးနေနေလေးဒီလေးပေါ့နော်ပုံစံစာအုပ်ချစ်စရာလေးခဏပါလာပါတယ်စာအုပ်အသေးလေးပေါ့နော်โอเคစာအုပ်သေးလေးရပြီဖွင့်ပါတယ်ဒါနောက်ဆုံးမှဖွင့်မယ်နော်စတစ်ကာလည်းပါတယ်အဲ့ထမှာစတစ်ကာပါတယ်စတစ်ကာကတော့တိတ်မကြိုက်ဟက်ကီချိန်လည်းပါတယ်က
ကိချက်ရဒီမှာနာမည်ထိုးလို့ရတယ်ပြည့်အော်ကလေးကဲချစ်စီရလေးကလေးကခဲရအောင်လေးအပန်းအောင်ပေါ့ကောင်းပါပဲတကူလုံးကလည်းအပန်းအောင်ဖြစ်အရေးဆုံးစာအိတ်နောက်ဆုံးကြံတာတော့နောက်ဆုံးတစ်ခုကြံတာတော့စာအိတ်ကလေးပေါ့နော်ကဲစာအိတ်ကလေးဘာလေးပေါက်လို့မသိဘူး1တို့ဒီလိုပုံစံလေး1 2 3 go ice 900ကျပ်တယ်ပေါက်ပါသေးရဲ့900ကျပ်ပေါက်တယ်ကျော်လိုက်တာပစ္စည်းမှာအများကြီးပဲရတယ်4000နဲ့အဲ့ပါလေညက်မှန်တယ်လေနှခမ်းဒီမှာနေတော်တော်လေးဟိုမှာလေတော်တော်လေးတန်တယ်အဲ့မှာတော်တော်လေးတန်တယ်ဒီစကစ်ကလေးရတယ်ပါသေးရဲ့တော်တော်လေးတန်နေနှခမ်းနေနဲ့ညက်မှန်တယ်ဆိုတော်တော်လေးတန်ပြီးဒီကြားရဲ့900လေးကလည်းပေါက်သွားသေးတယ်ပြောလိုက်တာကဲဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်နောက်နောက်ထပ် blind box တွေဖောက်လို့ရှိရင်လည်းဖောက်ပြပါမယ်ရှင် bye bye